โอเคดีจ้าจ้าจ้าว่าว่าเซเว่นเซนโปรดักชั่นเนี่ยโอ้ที่ทางเนี่ยว่าอุ้ยแมนหรือไม่ว่าว่าอุ้ยแมนตะกุดกะไปจ่ายด้วยป่ะเนาะแล้วอาเปจินဖြစ်ပါတယ်เนาะเรื่องคันซ้ําอย่างเปียวเลยอย่างเปียวเลยครับเนี่ยจนဒီ academy ရွှေကျူပွဲမှာဒါမပါဝင်ဖြစ်ရကျွန်တော်ဒီချင်းချင်းချင်းပြိသက်ချစ်ခင်အားပေးတဲ့ဒီဟွာပေါ့ဖေဖေဥက္ကူတာတီဟောင်းဆိုတာတီးချမှာမဟုတ်ဘူးချစ်ခင်လာချမှာမဟုတ်ဘူးအဲ့အတွက်ကြောင့်အရန်ကျေးဇူးတင်ပါတယ်ကျွန်တော်အလုပ်တစ်ခုပြီးွားတိုင်းပြီးွားတိုင်းကျွန်တော်အရင်နဲ့မဟုတ်တော့ဘူးလို့ကျွန်တော်ထင်တယ် new ဘလို့ပြောရမလဲကိုဒီ item တစ်ခုဆိုရင်ကိုနောက်ထပ်တစ်ဆင့်ဘလို့ပို့ကွန့်ရမလဲဘလို့လေးလောက်ရမလဲဆိုတာကိုသိလာတယ်ဖေကတော့အဲ့လိုအကြံဉာဏ်ပေးလို့တော့မရှိဘူးဖေဖေကไลท์တယ်ไลท์วอชရှင်မကြည့်ဘူးအကောင်းဆုံးလောက်အဲ့လိုပဲပြောထွက်လာမှာအော်ငါသားကမထင်တော့ဘူးအဲရမ်းမိုက်တယ်ပါလားအဲ့လိုတွေပြောရတယ်အမဟုတ်အဲ့လိုလဲပါခင်ဗျာကျွန်တော်နောက်ပြီးတော့ဒီ leadership တင်တန်းမှာကျွန်တော်လေးရကန့်ဝင်တယ်ဒီစိုက်ထူတော်ထဲမှာပေါ့အဲ့ချိန်မှာကျွန်တော်တတိထားမိတာကိုယ့်အကုံနေမောင်နှမတွေအကုံလုံးကြီးကြီးငယ်ငယ်ကျွန်တော်လို့ပဲပြောချင်အဲ့ထဲမှာသားပေါ့သားကြောက်တယ်သားသားနဲ့ပြောဆရာလည်းတိတ်နားထဲဟွာပေါ့သဘောမကျဘူးရှေ့ရှက်ชีซอดีแล้วส่วนอิ่มไม่ปิ๊วลูกเปล่าจ้ะဟုတ်တယ်တချို့ဖန်နေတယ်မှာဆိုလဲကျွန်တော်ဟိုပါဘောဘယ်လိုပြောရမလဲအဲ့လိုလေးပြင်ပေးဖို့ပြောကြရပေါ့အဲ့တော့ကြောင့်ကျွန်တော်လို့ပြင်ဖြစ်သွားအောင်မလေးပြောပြရမှာပြောပြလို့ရှိရင်ပါဘောပို့ပြီးတော့ပို့ပြီးတော့ကိုအကြောက်ခဲ့ဆုံးအရာတွေကိုပို့ပြီးတော့ခေါင်းထဲကိုပြန်ပေါ်လိုက်လို့ပဲဖြစ်သွားပါတယ်ကိုကြောက်တာအဲ့ leadership တင်တဲ့မှာညစ်ကိုဖြတ်ကူးတယ်နောက်ပြီးတော့တော်ထဲမှာတောက်ထဲလမ်းလျှောက်တယ်ညတင်းချိုင်းကောင်းမှတောက်ထဲအိတ်တယ်။အော်အဲ့ဒါအကြောက်ဆုံးပါပဲ။ဟုတ်။အဲ့ဖြတ်ကျော်ပြီးတော့ဘယ်လိုခံစားရအခုဆိုရင်လာနည်းနည်းလာတဲ့အန်ရယ်ဆိုငါအခုကြုံခဲ့တဲ့ဟာရင်းနဲ့ဘယ်လောက်ကြီးမလဲဘယ်လောက်ဟိုဖြစ်မလဲလာပါဘာအစီရယ်ဘာမှဖြစ်တော့ဟုတ်ကျွန်တော်ဒီ2020မှာလည်းစောင့်ကြည့်ရဂျူနက်ဝါအောင်လို့အကောင်းဆုံးကြိုးစားသွားပါမယ်လို့ကျွန်တော်ဒီထက်မကလည်းချစ်ခင်အားပေးကြပါအောင်လို့ကျွန်တော်ချစ်တဲ့ပရိသတ်တွေကိုကျွန်တော်ပြောချင်ပါတယ်။